ကျွန်တော်ဒီနေ့ပြောကြမယ်အရာရဲ့ခေါင်းစဉ်ကတော့တတိယတပုခရာနော်တတိယတပုခရာကျွန်တော်တို့ဒီစိတ်9ပါးလဲဖွင့်ခဲ့ပြီနော်နောက်ပထမတပုခရာဖွင့်ခဲ့ပြီနောက်တစ်ခါဒုတိယတပုခရာလဲဖွင့်ခဲ့ပို့ခဲ့ပြီခုတတိယတပုခရာနော်တတိယတပုခရာသို့မဟုတ်ယောမကိုပလဲကြီးရဲ့စစ်အတီလာတို့ထိုးပေါက်ဖြစ်စီခြင်းဆိုတဲ့ခေါင်းစဉ်ပလဲကြီးရဲ့ဆိုတဲ့ဘာသာရေးခေါင်းဆောင်ကြီးနဲ့အတီလာဆိုတဲ့ဟန်လူမျိုးခေါင်းဆောင်တို့ရဲ့ယောမကိုထိုးပေါက်ဝင်အောင်ဖြစ်စီခြင်းဒီတတိယတပုခရာအနှစ်သာရအဲ့ဒါဖြစ်ပါတယ်ကျွန်တော်တို့လေ့လာကြည့်တမိုင်းကိုလေ့လာကြည့်တဲ့အခါကျတော့ပလဲကြီးရဲ့ဆိုတဲ့ဘာသာရေးခေါင်းဆောင်ကြီးနဲ့အတီလာဆိုတဲ့ဟန်လူမျိုးကြီးခေါင်းဆောင်ကယောမဒီလိုဆိုဘာဘူးလူမျိုးဖြစ်စည်းခဲ့တယ်တယောက်ကဝိညာဉ်ရဖြစ်စည်းတယ်တယောက်ကခန္ဓာကို physically တပ်ဖြတ်ခြင်းအဖြစ်ဖြစ်စည်းခဲ့သူတို့ဖြစ်စည်းလိုက်တဲ့အတွက်ကြောင့်နော်ဘာဘူးလူကြီးဆိုလို့ရှိရင်အကြီးကျယ်ဝေဒနာခံစားရတယ်ခါးတီးတဲ့ဝေဒနာခံစားခဲ့ရတယ်ဒါကြောင့်မို့လို့အဲ့ဒီခါးတီးတဲ့ဝေဒနာခံစားနေရတဲ့ဘာဘူးလူနေကနေပြီးတော့ထွက်ခဲ့ပါဆိုတဲ့သတိပေးစကားပဲတတိယတပုခရာအမှုချင်းတခြားမဟုတ်ဘူးနော်ဘာဘူးလုံနေကထွက်ဖို့ပဲဘာဘူးလုံကအမျိုးမျိုးအဖြစ်စည်းခံနေရတယ်ပြူလဲတော့ပဲဒါကြောင့်မလို့ဘာဘူးလုံနေကထွက်ခဲ့ကြပါဆိုတဲ့သတိပေးစကားလေးဟာတတိယတပုခရာအမှုချင်းနဲ့ညီပါတယ်နော်ဗျာဒိတ်ကျန်ခန်းကြီးရှေ့ငယ်30နဲ့17ကိုကျွန်တော်တို့လေ့လာကြည့်တဲ့အခါကျဖတ်ကြည့်တဲ့အခါကျတော့ဘာတွေ့ရလဲဆိုတော့တတိယကောင်းကင်တမန်သည်တဲ့တပုမှုသောအခါညီးကွက်ကဲ့သို့တောက်သောကျေကြီးသည်တဲ့ကောင်းကင်ကကြ၍မြစ်သုံးစုတစ်စုကို၎င်းစမ်းရည်တွင်သို့၎င်းနဲ့ရောက်၏တဲ့ထိုကျေသည်တဲ့ဒေါနဟူသောအမည်ရှိ၏တဲ့ရေသုံးစုတစ်စုသည်တဲ့ဒေါနရွက်ဖြစ်၍ရေခါသောကြောင့်လူတို့သည်ပြေကြ၏ဒီကျမ်းချက်ကလေးကိုကျွန်တော်အနေဖွင့်ဒီကျမ်းချက်ကလေးအနေဖွင့်ဒီထဲမှာတတိထားစရာအချက်5ချက်ပါတယ်ဗျမီးခွက်ကဲ့သို့တောက်သောကျေကြီးတဲ့နံပါတ်1အဲ့ဒါကျွန်တော်တို့အဓိပ္ပာယ်ဖွင့်ရနော်နံပါတ်2ကောင်းငင်ကကြလာညီကြီးကထွက်လာတာမဟုတ်ဘူးရေထဲကနေပေါ်လာတာမဟုတ်ဘူးကောင်းငင်ကကြလာနံပါတ်3သူကြလာတဲ့ခါကျတော့မြစ်3စုတစ်စုရေတွေဆန်းယူတဲ့တို့ထိအောင်သူရောက်သွားတယ်တဲ့သူ့နာမည်ကတော့နံပါတ်4ကဒေါနနံပါတ်5မှာသူရောက်တော့တဲ့နေရာတွေကခါးတယ်သိတယ်ဘာသိပဲလဲဒီကွက်ကတော့တောက်ပါတဲ့ကျေကြီးကောင်းငင်ကြတယ်နော်ဒီနေ့မှာမီးလောင်နေတဲ့ကျေကြီးမဟုတ်ဘူးနော်မီးကွက်ကဲ့သို့တောက်ပါတော့ကျေဒါလည်းသတိထားမယ်အချက်ပဲနောက်တစ်ခုကသူ့ကျေနာမည်ကဒေါနဆိုခါးကျွန်တော်ရှင်းမယ်ကောင်းငင်ကြလာတယ်ဗျာဒိတ်ကျန်ခန်းကြီး73ငယ်တက်မှာဆိုလို့ရှိရင်နော်သားရဲတကောင်ရေထဲနေထွက်လာတယ်နော်ဗျာဒိတ်ကျန်ခန်းကြီး73ငယ်7မှာကျတော့နော်သားရဲတကောင်ကမြေကြီးထဲထွက်လာတယ်သို့တော်လည်းဒီကျေကြီးကတော့မြေကြီးထဲလည်းထွက်မလာဘူးနော်ခုနပြောတဲ့ရေပေါ်ကလည်းပေါ်လာတာမဟုတ်ကောင်းကင်ကကြလာပါတိပဲလေကျွန်တော်တို့အနေဖွင့်ရမယ်သူကောင်းကင်နေကြလာတဲ့ခါကျတော့ရေမြစ်3စု2စုစမ်းရည်ရင်းတွေပေါ်ကြပြီးတော့တယ်ဘာဖြစ်လဲဆိုတော့ခါပြီးတော့သေတယ်အဲ့ဒါကိုကျွန်တော်တို့အနေဖွင့်ရပါမယ်အဲ့တော့ကြဲအကြောင်းကိုကျွန်တော်တို့ပြောခဲ့ပြီနော်သတ္တမဒိဋ္ဌိဖွင့်လာကြဲအကြောင်းပြောခဲ့ပြီကျွန်တော်ခုတစ်ခါပြန်ပြောဦးမယ်ကြဲတမန်ကျမ်းစာထဲမှာထူးခြားတဲ့ကြဲတွေအများကြီးတွေကထူးခြားဆုံးကြဲကြီးနှလုံးရှိတယ်ပထမတစ်လုံးဘယ်မှာတွေ့ရလဲဆိုတော့နော်တတ္တမဏိဥပုအသင်ကပြောတာမဟုတ်ဘူးနော်ကျွန်တော်လည်းပြောတာမဟုတ်ဘူးဟိုအင်တာနက်ထဲမှာပြောတာမဟုတ်ကျမ်းစာပြောတယ်ပထမကြဲကြီးကတောလေကျန်ခန်းကြီး24အငယ်16မှာတွေ့ရတယ်ပထမကြဲကြီးဒုတိယကြဲကြီးကိုတော့ဟေရှာယခန်းကြီး14အငယ်7မှာတွေ့ရတယ်အဲကျွန်တော်ဖတ်မယ်ဗျအဲ့ဒီကျမ်းပိုက်နှစ်ပိုက်နော်တောလေကျန်ခန်းကြီး24အငယ်16မှာထိုရာကိုငါရှု၏မောရှိယသို့တော်လည်းဖြစ်ရသောအချိန်မနည်းသေးတဲ့ကျေတလုံးသည်ယာကုပ်၏အမျိုးနဲ့ပေါ်ထွန်း၍ကျေတလုံးသည်ယာကုပ်၏အမျိုးနဲ့ပေါ်ထွန်း၍
ရာဇလန္နံသည်ဣသေလအမျိုး၌ထင်ရှားလိမ့်မည်မောဘပြည်စွန်းတိုင်အောင်ထိကြိုက်၍မညီမဝဲယုံရင်ခတ်ပြုတတ်သောသူအပေါင်းတို့ကိုဖျက်ဆီးလိမ့်မည်အေရုံပြည်ကိုလည်းသိမ်းယူလိမ့်မည်စီရတောင်သည်လည်းရန်သူလက်သို့ရောက်လိမ့်မည်ယာကုပ်အမျိုးမှာပေါ်ထွန်းတဲ့ကြည်ကြီးကျွန်တော်တို့အားလုံးသိတယ်ဒါတော့အများကြီးပြန်ရှင်းကြမလို့တော့ယာကုပ်အမျိုးမှာပေါ်ထွန်းမဲ့ကြည်ရတခြားမဟုတ်ဘူးခရစ်တော်ပဲခရစ်တော်ကျင်းနေနေတာလေနော်ခရစ်တော်ကျင်းနေနိုင်တာလေနောက်ဟိရှာယခန်းကြီး14ငယ်7မှာတော့ကျက်တစ်မျိုးအိုးနန်းနဲ့သားမိုးတော့ကျက်နော်တိပြီဒီကလေးကနော်နန်းနဲ့သားမိုးတော့ကျက်တင်းဒီကောင်းငင်ကကြလိပြီတကားသူကတော့ပေါ်ထွန်းတာမဟုတ်ဘူးဗျကောင်းငင်ကကြတယ်ကျဲအပြည်ပြည်ကိုနှိမ့်ဆက်တော့တင်ဒီမိကြီးတယ်အောင်ကိုလည်းကျုံခါပြီကောင်းငင်ကကြောက်နေဘယ်ကမလဲဟိုးမိကြီးတယ်အောင်ကိုလည်းကျခါရတယ်ဒီနန်းနဲ့သားမိုးတော့ကျက်ရတော့ဘူးလဲဆိုတော့ကျွန်တော်တို့နော်ရှင်းကြမလို့တော့ဘူးဒီပုဂ္ဂိုလ်ဟာကောင်းငင်မှာဖះအထက်မှာငါနေမယ်ဆိုပြီးတော့ဖះကိုအန်တုပြီးတော့ကောင်းငင်ကနေပြုတ်ကြလာတဲ့ဒီနည်းအားဖြင့်ကောင်းငင်ကပြစ်ဒဏ်စီရင်ခံရတဲ့နာနတမိုးတော့ကျဲလို့ခေါ်တဲ့ကျွန်တော်တို့အခုချိန်မှာသူနာနတမိုးတော့ကျဲလို့မခေါ်တော့ဘူးစာတမဏတ်လို့ခေါ်တယ်နော်စာတမဏတ်ကျဲချင်းနှလုံးသူတော့ခုနကတော့ဖတ်တော့တဲ့ကျဲဘယ်ကြလာလဲကောင်းငင်ကကြလာတာဆိုတော့စာတမဏတ်နဲ့သို့မဟုတ်သူ့ရဲ့တပည့်တစ်ပါးသူအာနာတကူပေးထားတဲ့ပုဂ္ဂိုလ်တယောက်ဖြစ်ရမယ်နော်ဟိုယာကုပ်မျိုးကပေါ်ထွန်းတဲ့ကျဲတော့မဟုတ်ဘူးသူကယာကုပ်မျိုးကပေါ်ထွန်းတဲ့ကျဲကပေါ်ထွန်းတာပဲကြလာတယ်လို့မပြောဘူးသူကဒီမှာဒီကျဲကကြစာတမဏကကြမိုးနာနတမိုးတော့ရကြအဲ့တော့ဒီကျွန်တော်တို့ကဖတ်တော့တဲ့ယာဒီကျန်ခန်းကြီးရှစ်ထဲမှာပါတဲ့ကျဲကြီးကတခြားကျဲမဟုတ်ဘူးနာနတမိုးတော့တဲ့ကျဲနဲ့အတူကြလာတဲ့ကျဲတွေကကျဲတစ်စင်းလေးဖြစ်မယ်အဲ့လိုပဲမှတ်ထားအောင်နော်ပရမတ်ကျဲနေနဲ့နော်အဲ့ဒီကျဲကြီးနာမည်ကဘယ်လိုလဲဒေါနာလေအင်္ဂလိပ်လိုက wormwood နော် wormwood ဒေါနာဆိုတဲ့ဝါရတဲ့သမာကျမ်းစာတစ်ခုလုံးထဲမှာ6ကြိမ်ပဲပါတယ်အများကြီးမပါဘူးဒေါနာဆိုတာ6ကြိမ်ပဲပါတဲ့အထက်မှာဓမ္မသစ်ကျမ်းထဲမှာဒီတစ်ကြိမ်ပဲပါတယ်ကျွန်တော်လိလာရတော့ပေါ့နော်ဒီတစ်ကြိမ်ပဲပါတယ်ကျမ်းတဲ့8ကြိမ်ကဓမ္မအောင်မှာဒီပဲတွေ့ရအဲ့ဒီဓမ္မအောင်မှာပါတဲ့8ကြိမ်စလုံးကိုဖတ်ကြည့်တဲ့အခါကျတော့ဘာတွေတွေ့ရလဲဆိုတော့ဒီဒေါနာဆိုတာခါတိမှုဒီနည်းအားဖြင့်အစိမ့်သိခြင်းသို့မဟုတ်သိခြင်းဒါရင်းနဲ့ဆက်ဆက်နေတယ်အထူးသဖြင့်တဲ့ဘုရားသခင်ကိုစန့်ကျင်လို့တဲ့သဘောအမိန့်တော်ကိုစန့်ကျင်လို့တဲ့သဘောများနဲ့ပြေဝပြီးတော့ခါသီးတဲ့အတွေ့အကြုံကိုဒေါနာဆိုတဲ့ဝါဟာရနဲ့ကိုစားပြထားတာကိုကျွန်တော်တို့တွေ့ရတယ်နော်ဒေါနာဆိုတော့ခါတာပဲဒေါနာဆိုတာခါတာပဲဘာလဲစိုက်မှရှိနေတဲ့ခါတဲ့အပင်ကိုလည်း one root လို့ခေါ်တယ်ခါတယ်ဒေါနာဆိုတာအဲ့နဲ့ပတ်သက်ပြီးတော့ဓမ္မောင်းကျမ်းမှာကျမ်းချက်ကလေး7ချက်ရှိတယ်အကုန်လုံးတော့မဖတ်တော့ဘူးနော်အချိန်ကြောင့်ကျွန်တော်ကျမ်းချက်ကလေးတွေပေးလိုက်မယ်တရားဟောကျမ်းခန်းကြီး29အငယ်18ဒါတော့ကျွန်တော်ဖတ်မယ်ပထမကျမ်းချက်ကတရားဟောကျမ်းခန်းကြီး29ငယ်18ငါတို့ဘုရားသခင်ထာဝရဘုရားထံတော်မှာတဲ့လွှဲဆောင်ခြင်းသောသဘောရှိလျက်ထိုလူမျိုးတို့၏ဘုရားများထံသို့သွား၍ဝတ်ပြုသောယောက်ျားမိန်းမအဆွေအမျိုးတစ်စုံတစ်ယောက်သည်သင်တို့တွင်ပါမည်ဟု၍၎င်းခါစွာသောအသီးဒေါနာကိုပြီးတတ်သောအပင်အမြစ်သည်သင်တို့တွင်ပေါက်မည်ဟု၍၎င်းဆိုရနေရှိတယ်ဒီမှာနော်ဖះကိုကြောကိုင်းပြီးတော့တခြားဖះကိုသွားကိုးကွယ်မဲ့လူတစုနဲ့နော်ဒီမှာဒေါနာပေါက်တာနဲ့အပင်နေကြတဲ့မှာဒေါနာပင်ပေါက်တာနဲ့နှိုင်းချင်ထားတယ်ပြောချင်တာဖះဖောက်ပြန်ခြင်းနဲ့ခါတိခြင်းဒီမှာနှိုင်းချင်တာကျွန်တော်တွေ့ရတယ်နော်ဖះကိုဖောက်ပြန်ခြင်းခါတိခြင်းပဲဗျခဲလို့ကျွန်တော်တို့ဖះကိုမဖောက်ပြန်မိဖို့ဖះကိုကြောမကိုင်းမိဖို့အရေးကြီးတယ်ဒီမှာဆိုလို့ရှိရင်မင်းတို့ထဲမှာတဲ့နော်ဖះကိုကြောကိုင်းပြီးတော့တခြားဖះတွေကိုသွားပြီးတော့ဝိပုကိုးကမဲ့ယောက်ျားတွေမိန်းမတွေလူတွေတဲ့ပါလာမယ်နော် repetition အဲ့ဒီအကြောင်းလေးကိုခါပြီးတဲ့ဒေါနာပင်ဟာတဲ့ဒီအပင်တွေထဲမှာပေါက်မယ်နိုင်စီတာဆိုတော့တနည်းအားဖြင့်ဒါဖះမချက်နော်ကျွန်တော်တို့ထဲမှာတခြားဖះကိုးကွယ်တဲ့လူတွေပါလာတာဖះမချက်တစ်ပင်တွေကြားထဲမှာဒေါနာပင်ခါတဲ့ပင်ပေါက်လာတယ်ဖះမချက်ပေါက်လာမယ်သို့တော်လည်းပေါက်လာမယ်ကျွန်တော်တို့ထဲမှာတခြားဖះကိုးကွယ်တဲ့လူပေါ်လာမယ်
အပင်နေတဲ့မှာလဲဒေါနာပင်ပင်ကားလဲပေါက်လာမယ်ဆိုတော့ဒီနေရာပဲဖျားကိုဖောက်ပြန်ခြင်းနဲ့ခါတီးခြင်းဒေါနာပင်ရဲ့အစာရိတ္တတွေဒီမှာနှိုင်းထားကြောင်းတွေ့ရတယ်သုတ်တန်ကျမ်းခန်းကြီး9အငယ်လေးမှာလဲဒီသဘောတရားကိုတွေ့ရတယ်ယေရမိခန်းကြီး9အငယ်15မှာလဲဒီသဘောတရားပဲတွေ့ရတယ်နော်ယေရမိခန်းကြီး22အငယ်15မှာလဲဒီသဘောတရားပဲတွေ့ရတယ်ကျွန်တော်တို့ဖတ်လိုက်မယ်ယေရမိခန်းကြီး23ငယ်15မှာအရှင်ထာဝရဘုရားသည်တဲ့ပရောဖက်တို့အမှု၌မင်းတော်မူသည်ကနော်သူတို့ကိုဒေါနာနဲ့ငါကြွေးမိနော်ဆေးကားကိုလည်းတောက်စေမိဘလူးလေးကိုလည်းယေရုရှလင်မြို့သားပရောဖက်တို့သည်မူသားအမြင့်ဖြစ်၍အာရမအမှုသည်တပြည်လုံးကိုနှံ့ပြလိမ့်ယေရုရှလင်မြို့မှာရှိတဲ့တရားဟောဆရာတွေသူတို့ကစတာအပြက်ကအခုတော့တပြည်လုံးကဆိုလို့ရှိရင်အာရမအမှုတွေနဲ့နှံ့ပြနေတဲ့အတွက်ကြောင့်ဘာလို့မလဲဒေါနာတိုက်ဒေါနာကိုကျွေးမယ်ဆိုအတိတ်ပဲကပြစ်ဒဏ်စီရင်ကြီးနဲ့ဒေါနာနဲ့လည်းပတ်သက်ခါတီမှုဘလူးမှဒီပြစ်ဒဏ်စီရင်ကြီးဘလူးမှမခံနိုင်ဘူးထိုနည်းတူစွာပဲဆေးကားဘလူးမှမစားချင်ဘူးအဲ့လိုလေးနှိုင်းထားတော့ကျွန်တော်တွေ့ရပါဒါကြောင့်မလို့ဒေါနာဆိုတွေ့တဲ့ခါမှာခါတီမှုပြစ်ဒဏ်စီရင်ကြီးအပြစ်ဆိုတာတွေကိုပုံဆောင်တယ်နော်ယေရမိမိသားစကားခန်းကြီး3ငယ်15မှာလည်းဒီသဘောတရားတွေ့ရတယ်3ငယ်19မှာလည်းဒီသဘောတရားတွေ့ရတယ်အာမုတ်ခန်းကြီး9အငယ်ခွန်မှာလဲဒေါနာအပြစ်စီရင်ခြင်းအပြစ်ခါတီးမှုဆိုတာကိုဖော်ပြထားတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့အဲ့ဒီခါတီးမှုနဲ့ဒီနေ့အတွက်ဘုရားကိုဆန့်ကျင်မှုနဲ့ပြေဝနေတဲ့ကြယ်ကြီးဟာတဲ့နော်အပေါ်ကနေကြလာတဲ့အခါမှာကောင်းကင်တွေကြလာတဲ့အခါမှာမြစ်သုံးသွတ်တူနဲ့ဆန်းရည်တွေပေါ်မှာကြတဲ့အခါကျတော့အဲ့ဒီဆန်းရည်တွေမြစ်တွေရောအားလုံးရေသုံးတူပါဆိုလို့ရှိရင်ခါကုန်တယ်ခါပြီးတော့ပြီးကုန်တယ်နော်ရေလို့ပြောတဲ့အခါမှာကျွန်တော်တို့အားလုံးသိပါတယ်နော်ရေဆိုတာပါလေဗျာဒိယံခန်းကြီးဆက်ကောင်အငယ်1က1နဲ့15မှာရေဆိုတာလူကိုပြောတာပါနော်ပြောရမယ်ဆိုလို့ရှိရင်ဘုရားကိုဆန့်ကျင်တဲ့အဲ့ဒီကြယ်ကြီးဟာခါတီးမှုကိုပြီးတဲ့ကြယ်ကြီးဟာလူတွေပေါ်မှာကြာလာတဲ့ခါကျတော့လူတွေလည်းခါကုန်တယ်အဲ့ဒီခါတီးမှုကြောင့်လူတွေလည်းသေးကုန်တယ်ဆိုတဲ့အတိတ်ပဲဆိုတော့တော်တော်လေးနဲ့တယ်ဗျာဒါဆက်ဆက်မှုလည်းရှိနေတယ်ဆိုတော့ဒီနေရာမှာဒီသားဘောကတော့မြစ်သုံးသွတ်တူပဲနော်မြစ်တစ်ခုလုံးကိုတနည်းအားဖြင့်ရေမြစ်ဆိုတာရေကိုပုံဆောင်တာပေါ့နော်ရေဟာဆိုလို့ချင်းလူကိုပုံဆောင်တယ်လူတွေအကုန်လုံးကိုတော့ဒီကြယ်ကြီးကခါအောင်ပြေအောင်မလုပ်နိုင်ဘူးသုံးသွတ်တူပဲအနည်းစုပဲပြေကြအောင်လုပ်နိုင်ခဲ့တယ်ဆိုတဲ့အ내ဖွင့်လို့ကျွန်တော်တို့တွေ့ရပါတယ်အဲ့တော့အဲ့ဒီပုဂ္ဂိုလ်ဟာဘယ်လိုလဲဆိုတဲ့အခါမှာရှုတော့နှစ်ခုရှိတယ်ဗျနော်ရှုတော့နှစ်ခုရှိတယ်ပထမရှုတော့ကတော့ဝိညာဉ်ရေးအသက်ဆုံးရှုံးမှုကိုဖြစ်စေတဲ့ကြယ်ကားကြီးအဲ့ဒီလူကပယ်လာဂျီယက်နော်သမပညာရှင်တွေနဲ့ကျမ်းသက်ပုဂ္ဂိုလ်တွေအဲ့လိုယူဆလူတွေရဲ့ဝိညာဉ်ရေးကိုခါသိမှုဖြစ်စေတဲ့ဘုရားသခင်နဲ့ဆန့်ကျင်မှုကိုဖြစ်စေတဲ့သုံးချက်တွေပြီးတဲ့ကြယ်ကားကြီးဟာပယ်လာဂျီယက်အဲ့ဒီခါတော့ပေါ်ခဲ့တဲ့ပယ်လာဂျီယက်ဆိုပုဂ္ဂိုလ်ကြောင့်ဖြစ်တယ်ဆိုပြီးတော့ပထမအ내ဖွင့်ပါတယ်အဲ့ဒီအ내ကလေးကိုကျွန်တော်တို့နားထောင်ကြည့်အောင်နော်ပယ်လာဂျီယက်ဆိုပုဂ္ဂိုလ်တယောက်ဟာတဲ့တက်ကလေး BC 354ခုနှစ်ကလေးကအသက်ရှင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်၄ရက်တစ်သက်ရှင်မှာတော့ပြေးသွားတယ်ဒီပုဂ္ဂိုလ်ဟာအင်္ဂလိပ်လူမျိုးဖြစ်တယ်ပညာတတ်တယောက်ဖြစ်တယ်တကယ်အတင်းတော်ရဲ့မိရှုတောင်လည်းဖြစ်တယ်သိပညာတော်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ပါတယ်ဘလောက်တောင်တောက်ပါတယ်လဲဘလောက်တောင်တော်တယ်လဲဆိုတော့တဲ့နော်သူတာမန်ဖုန်းတော်ကြီးဘွားမှာအော်ကတ်တင်ဆိုတဲ့တကယ်အထင်ကြီးအတင်းတော်ကောင်းဆောင်ကြီးကနေပြီးသူ့ကိုဘယ်လိုတင်စားလိုက်လဲဆိုတော့ saintly man saint ယူရမို့ saintly man သူတို့စဉ်အကြီးချင်းနဲ့ပြေဝသောလူသားတယောက်ဆိုတော့သူ့ကိုအဲ့လိုချီးမွမ်းထောပနာပြုခဲ့တယ်အဆင့်တယောက်ဒီလိုကတော်တဲ့ပုဂ္ဂိုလ်သူ့နာမည်က Pelagius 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 တိတ်ပြီးတော့တခါတည်းနာမည်ကြီးခဲ့တယ်ဆန်းဆန်းတော့ခဲ့တဲ့ပုဂ္ဂိုလ်သူတို့အတင်းတော်ကောင်းဆုံးတော့မဖြစ်ဘူးသို့တော့သူ့ရဲ့တုံသင်ချက်တွေကတော့အတင်းတော်ကျွန်တော်တို့ခရိယာအတင်းတော်တွေမှာတော်တော်များများလေးလက်ခံခဲ့ကြPelagius တပည့်ဆိုလို့ရှိရင်အဲ့ဒီခါတော့တိတ်ပြီးတော့ဂုံရှိတာပဲ Pelagius ရဲ့တုံသင်ချက်တွေကိုလက်ခံတဲ့လူတွေကဆိုလို့ရှိရင်အမှန်တရားကိုလိုက်တယ်ဆိုပြီးတော့အဲ့လိုတောင်ယူဆခဲ့တဲ့အချိန်ဖြစ်ခဲ့တယ်သို့တော်လည်းပဲအဲ့ဒီကြည်ကြီးဟာကောင်းကင်ကကြတယ်ဆိုတဲ့တဲမဲ့
ကြာဆုံးသွားတယ်အတင်းတော်ကလည်းအဲ့ပုဂ္ဂိုလ်ကဆွန့်ခွာသွားတယ်ဒီကတော်တဲ့ပုဂ္ဂိုလ်ပဲအတင်းတော်နဲ့ဆွန့်ခွာသွားခဲ့တယ်အတင်းတော်ကဆွန့်ခွာသွားတဲ့ကြောင့်သူ့ကိုကောင်းငင်ကကြားတယ်ကျဲဆိုတာကျွန်တော်တို့ကျဲဒီလိလာတော့ကလည်းအဲ့ဒါပါခဲ့ပြီနော်ဆိုတော့ဒီပုဂ္ဂိုလ်ဟာခါတဲ့ကောင်းငင်ကကြားတယ်ကျဲကြီးလို့ပြောတဲ့ပုဂ္ဂိုလ်ကဘာလို့တုံသင်ခဲ့လဲဘလို့ခါပြီးတဲ့တုံသင်ချက်တွေကိုတုံသင်ခဲ့တယ်လေကျွန်တော်နည်းနည်း9ခု6ခုတော့ကျွန်တော်ဆွဲထုတ်ထားတယ်အများကြီးတော့ရှိအဓိကချက်အချုပ်ကတော့နံပါတ်1သူနေချက်အာရဏီတဲ့အပြစ်မလုပ်ခဲ့မိရင်တောင်မှတေကြီးကိုရှင်ဆိုင်ရမယ်သူနေချက်ကျွန်တော်ခရိယန်တယောက်နဲ့ကျွန်တော်ဒါခါသီးတယ်အဲ့ဒီသူနေကျွန်တော်မကြိုက်ဘူးဘာကြောင့်လဲကျမ်းစာထဲမှာဘယ်လိုဖော်ပြထားလဲအာရန်အေဝါဒီအသီးကိုမစားနဲ့ဗါလဲစားတဲ့နေမှာမင်းတို့အေကာမှန်တယ်စားတဲ့နေမှာဒီမှာအာရာဆိုလို့ရှိရင်အပြစ်မလုပ်ရင်လည်းမသိဘူးလို့မပြောဘူးကြားတာလေမင်းဒီအသီးကိုမစားနဲ့စားတဲ့နေမှာမင်းသိမယ်သို့သော်ပဲကျက်ကပါပြောတယ်အာရာအပြစ်မလုပ်ရင်လည်းသိမှာပဲဆိုတော့ဒီသူငယ်ချက်ဟာတော့တမန်ကျမ်းစာနဲ့မကိုက်ညီဘူးနော်တမန်ကျမ်းစာနဲ့မကိုက်ညီအလုံးမတအားမှနာခါစရာကောင်းတဲ့သူငယ်ချက်တစ်ခုဖြစ်တယ်နံပါတ်1အာရာရဲ့အပြစ်ဟာတဲ့အာရန်တူဒီပဲခံထိကြိုက်တယ်လူသားအမျိုးအနွယ်တစ်ခုလုံးမထိကြိုက်ဘူးဒီရဲ့သူငယ်ချက်တမန်ကျမ်းမှာပါဘယ်လိုသုံးတယ်လဲအာရန်ရဲ့အပြစ်ကြောင့်လူတွေအားလုံးကအပြစ်သားဖြစ်တယ်လို့သုံးတယ်ကျမ်းစာခရစ်တော်ဘုရားကိုယ်တော်တိုင်ပြောခဲ့တဲ့စကားအာရန်ကြောင့်လူတွေအကုန်လုံးကအပြစ်သားတွေဖြစ်တယ်သူကတော့မဟုတ်ဘူးအာရန်ရဲ့အပြစ်အာရန်ပဲဘယ်သူနဲ့မှမဆိုင်ဘူးတဲ့အဲ့လိုသူသုံးခဲ့တယ်နံပါတ်3သူ့ရဲ့သုံးချက်မွေးကိစ္စကလေးငယ်များသည်တဲ့အပြစ်မဝင်မီကအာရန်၏အခြေအနေတိုင်းဖြစ်တယ်တဘောကကလေးတွေမွေးမှုချင်းအပြစ်လုံးဝကင်းစင်တယ်ကျမ်းစာဘယ်လိုသုံးတယ်လဲလူတိုင်းဟာအပြစ်သားဖြစ်တယ်ပြောင်းမှမကောင်းဘူးလူတိုင်းဟာအပြစ်သားဖြစ်တယ်ဒါကြောင့်မို့တချို့အတင်းတော်တွေမှာဆိုလို့ရှိရင်မွေးပြီးလို့မွေးမှုချင်းတောင်မှာပဲ infant baptism ဆိုပြီးတော့မွေးမှုချင်းတစ်ခါနေချင်းခါတယ်ဘာလို့အပြစ်ပါလားအပြစ်ကနေကင်းစင်အောင်ဆိုပြီးတော့သူတို့နေချင်းပေးတယ် infant baptism နော်ဆိုတော့သူကဘာပြောလဲဆိုမွေးကင်းသားကလေးတွေကအပြစ်ကင်းစင်တယ်ဆိုတော့သူကြားတာနဲ့တော်တော်လေးစကြင်နေတော့ကျွန်တော်တွေ့ရတယ်နံပါတ်4လူသားများကြီးတဲ့အာရိုင်းအပြစ်ကြောင့်အပြစ်သားဖြစ်မလာတဲ့ကဲဆိုတော့ခရစ်တော်ကြီးထမြောက်ခြင်းကြောင့်လည်းထမြောက်ခြင်းမပြုနိုင်ဘူးခရစ်တော်သေးတာမင်းတို့တကြိုးမရှိဘူးအတိတ်ပဲတမန်ကျမ်းစာဘယ်လိုလုပ်တယ်လဲအာရန်ရဲ့အပြစ်ကြောင့်လူသားတွေအကုန်လုံးအပြစ်သားဖြစ်လာတယ်ခရစ်တော်ရဲ့အသက်ပေးပြီးတော့ရှင်ပြန်ထမြောက်မှုကြောင့်လူသားတွေအားလုံးဟာဆိုလို့ရှိရင်ကတည်းကစီမံကိန်းတွေမျိုးလေးမျိုးရှိတယ်လို့တမန်ကျမ်းစာအဲ့လိုတုံ့တယ်ဆိုတော့နမဒီလေးချက်ကလေးကိုလိလာယုံနဲ့ကိုပဲဒီမောင်ရဲ့တုံတင်ရက်တွေကတော်တော်နော်ဆန့်ကျင်ပြီးတော့ညှို့လေးကျွန်တော်တို့အားလုံးကညှို့လေးချင်းမဲ့ရရောက်ခါသီးတဲ့သတင်းစကားပဲဝမ်းမြောက်ဖွယ်သတင်းစကားမဟုတ်သူနံပါတ်5ချက်ကလေးသူဘာပြောလဲဆိုတော့မောရှေကြီးပြည့်ညတ်မိုဇိတ်လောပြည့်ညတ်တော်10ပါးပြောတယ်ပြည့်ညတ်တော်10ပါးဟာတဲ့ဧဝံဂေလိတရားတော်ကဲ့သို့ပင်ကောင်းကင်နိုင်ငံတို့သို့လမ်းပြတော်လမ်းညွန်ကောင်းတစ်ခုဖြစ်တယ်သို့တော်လည်းပြည့်ညတ်တော်10ပါးကြောင့်လေ့လာကြည့်တဲ့အခါကျပြည့်ညတ်တော်10ပါးဘုရားသခင်ရဲ့ဇာတိတော်ကျွန်တော်တို့အဲ့ဒီဇာတိတော်တဲ့ကျွန်တော်တို့ရှိနေတယ်သို့တော့ဧဝံဂေလိတရားတော်ကြတော့ခရစ်တော်အားဖြင့်ကဲတင်ရနိုင်တယ်ဆိုတဲ့သဘောတရားဖြစ်ထပ်တူထမြောက်တော့မတူဘူးသို့တော်လည်းနည်းနည်းဆက်ဆက်မှုတော့ရှိပါတယ်နံပါတ်6သူသွင်းနေတာတော့ခရစ်တော်ကြွလာတဲ့မမူမီမှာတဲ့အပြစ်နဲ့ကင်းတော်လူသားများကဘာပေါ်မှာရှိမယ်ဒီခရစ်တော်ကမကြခင်ကြွလာတော့မယ်ကြွလာကနေ့လေးချိန်မှာတဲ့လုံးဝအပြစ်ကင်းစင်တဲ့လူသားတွေကဘာပေါ်မှာရှိမယ်သို့တော်လည်းပဲသမာကျမ်းစာကတော့လူတွေအကုန်လုံးအပြစ်သားပဲဒါပဲလို့ဘုရားသခင်ရဲ့ယေရှုတော်ဘိယူနာတော်အပြင်သူတို့ညီချင်းပေါ်မှာအခြေခံပြီးတော့အပြစ်ကင်းလို့ခံလို့ကောင်းငင်ရောက်ကြမှာသူကတော့မဟုတ်ဘူးတဲ့ခရစ်တော်ကြွမလာပြီလေမှာလူတွေကကျင့်လို့ကြံလို့ကောင်းအပြစ်ကျင်းတဲ့လူတွေရှိမယ်ဒီသူငွေချက်တွေကိုကြည့်တဲ့အခါကျတော့နှုတ်ကပတ်တော်နဲ့ဆန့်ကျင်နေတယ်ခင်ဗျားတို့ကြိုက်မလားမသိဘူးသူငွေချက်ကိုဒါကြိုက်တဲ့လူတွေအများကြီးရှိခဲ့တယ်တဲ့ဘယ်တော့ရှိလဲဆိုတော့3ကျိုး1ချိုးဆိုတော့လူတော်တော်များများလေးပေါ့နော်တဝက်လောက်တော့မရှိဘူးအဲ့ဒီအချိန်တော့သူအဲ့ဒီရောမအင်ပါမှာရှိနေလူတွေရဲ့လူတော်တော်လေးတော့လက်ခံခဲ့ကြတယ်အဲ့လိုလက်ခံခဲ့တဲ့အတွက်ကြောင့်ဘာဖြစ်လဲသူငွေချက်လက်ခံတဲ့လူတွေကခရစ်တော်ရဲ့အသေးခံခြင်းကိုအဓိကမထားတော့ဘူးခရစ်တော်ရဲ့အသေးခံခြင်းပေါ်မှာယုံကြည်ချက်တွေမရှိတော့တဲ့အတွက်ကြောင့်တဲ့ကဲတင်ရှင်ကိုညင်းပယ်ခြင်းအပြစ်ကြီးဟူသောထာဝရသေခြင်းအပြစ်ကိုကျူးလွန်ခဲ့ကြတယ်
အလုံးမတမခါသီးတော့ထာဝရအသေးချင်းဆိုတာကျွန်တော်တို့အတွက်အခါသီးဆုံးပေါ့အဲ့ဒီအခါသီးဆုံးဘဝကိုရောက်စေတဲ့သွန်သင်ချက်က Pelagius တဲ့သွန်သင်ချက်တွေဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရတဲ့အတွက်ကြောင့် Pelagius ကကျဲကားကြီးပဲနော်ကျဲကားကြီးပဲဒီရှင်တော့အတင်းတော်မှာတောက်ထုံးတောက်ပြင်မယ်လို့လဲတောက်ပြင်မှာအတင်းတော်တွေထွက်ပြီးတော့ပျောက်ဆုံးသွားတဲ့လူဖြစ်တဲ့ကြောင့်ကောင်းငင်ကြလိုက်တဲ့ကျဲတဲ့ခတ်တင်မယ်ဆိုတဲ့သဘောမျိုးသူများတွေကယူဆပြီးတော့ Pelagius ရဲ့သွန်သင်ချက်တရားခါသီးတဲ့အရာတွေပဲအဲ့ဒီကျဲကြီးကကျဲကားကြီးက Pelagius ပဲလို့အဲ့လိုပြောခဲ့ကြတယ်သို့တော်လည်းနိုင်ငံရေးရှိုးသမားတွေကတော့အဲ့လိုမဟုတ်ဘူးဗျာနော်မဟုတ်ဘူးတဲ့အဲ့ဒါလည်းဖြစ်နေမှာတဲ့သို့တော်လည်းပဲကျဲကားကြီးရတဲ့ရောမအင်ပါယာကိုတဲ့ခါသီးမှုများနဲ့ပြေဝစေခဲ့တဲ့ Hans လူမျိုးကောင်းဆောင်အက်တီလာဖြစ်နေအဲ့လိုနော်ကျွန်တော်တို့ဒါခဏခဏကြားပါတယ်အက်တီလာအကြောင်း Hans လူမျိုးရဲ့ကောင်းဆောင်ဒါနဲ့ပတ်သက်ပြီးတော့သမတ်ပညာရှင် Dog Booth ကပြောတယ်ဆိုတော့ Hans လူမျိုးများဤကောင်းဆောင်ဖြစ်တော့ဖယားသခင်ကြာပုဟုအမည်ရသည့်အက်တီလာသည်တဲ့ထိုတောက်ပါသောကျဲကားကြီးဖြစ်တယ်သူကအဲ့လိုပုံဝင်လည်းပြောတယ်ဗျပုံဝင်လည်းပြောတယ်သူပြောတာသူကလည်းဒီဘက်မှာအထောက်ထားတွေအများကြီးပဲရှိအက်တီလာတဲ့နော်အက်တီလာကျဲကားပဲကျဲလို့ဖတ်ကြည့်ပါတဲ့နော်ဗေဒကျန်ခန်းကြီးရှိငယ်ကူမှာဘယ်လိုတွေ့ရလဲဆိုသူကတတိယကောင်းကင်ဓမ္မသီးတဲ့တပုတ်မို့သောကမိခွက်ကဲ့သို့တောက်ပါသောကျဲကြီးသည်ကောင်းကင်ကကျလာတယ်မြစ်သုံးစုသူကိုလည်းကောင်းဆိုင်းရွတွင်မြောက်ကိုလည်းကောင်းရောက်ပြီးတော့အကုန်လုံးခါကုန်နဲ့သေးကုန်နဲ့ကျဲဆိုတာပါလေတဲ့သူကသူတွတ်တဲ့ပြက်ကကပောက်ကျန်ခန်းကြီး39အငယ်9ကနေ10ကိုကဲလို့ဖွင့်ကြည့်တဲ့အဲ့ဒီမှာပါယောသအိမ်မက်သူအိမ်မက်မဲ့တယ်တဲ့အိမ်မက်တဲ့ခါမှာသူမိသားစုတွေပြန်ပြောတယ်ကျွန်တော်အိမ်မက်မဲ့တယ်ဗျာတဲ့ကျွန်တော်အိမ်မက်ထဲမှာဘာတွေ့ရလဲဆိုတော့နေရဲလာရဲကျဲစတုံးရတဲ့ကျွန်တော်ကိုရှိခိုးနေတယ်ဗျာအဲ့ဒီချိန်မှာသူ့ပဲဘာလဲကွာလေမင်းကနေဆိုတော့ငါလာဆိုတော့မင်းကျဲစတုံးဆိုတော့မင်းအကိုတွေနဲ့ငါတို့လင်မယားတွေကမင်းကိုရှိခိုးရမလားကွာဆိုတော့အတိတ်ပဲကျဲလို့ပြောတဲ့ခါမှာလူမျိုးကြီးရဲ့ကောင်းတော်နေဘူးနော်ပြောချင်ယာကုပ်ရဲ့သား7ယောက်ယောသအလွတ်ပေါ့နော်7ယောက်လူမျိုးကြီးရဲ့ခေါင်းဆောင်တွေပဲလူမျိုးကြီးရဲ့ခေါင်းဆောင်တွေကိုအိမ်မက်ထဲမှာယာကုပ်ယောသဘယ်လိုမြင်ခဲ့လဲဆိုတော့ကျဲအနေနဲ့မြင်ခဲ့ဆိုတော့ကျဲဆိုတာလူမျိုးကြီးရဲ့ခေါင်းဆောင်တွေပဲခုနပြောတဲ့သမတ်ကျတော့ဘူးကအဲ့လိုကျဲဆိုတာလူမျိုးကြီးရဲ့ခေါင်းဆောင်တွေပဲမိကွက်ကဲ့သို့တောက်ပါတယ်ကျဲကြီးကြလာတယ်ဆိုတာတဲ့ AD 440တုန်းကတဲ့ AD 440လောက်တုန်းကကောင်းကင်ကနေပြီးတော့ကျဲကြီးတစ်လုံးကြလာသလိုပဲရုတ်တရက်တဲ့အက်ဒီလာဆိုတဲ့ဟန်ကောင်းဆောင်ဟာတဲ့စစ်တီရှစ်သိမနေဘူးနော်စစ်တီရှစ်သိကိုတဲ့တခါလဲခုနကတော့ဘယ်လက်ကြီးဆိုအဲ့ဒီပုဂ္ဂိုလ်ပဲကျွန်တော်ပြဖို့တော့မေ့သွားတယ်ပညာရှိအတင်းတော်ကိုခေကားတွေတိုက်ခဲ့တဲ့ပညာရှိခုအက်ဒီလာဆိုတဲ့ပုဂ္ဂိုလ်ဟာတဲ့ဟန်လူမျိုးရှစ်သိန်းလုံးကိုတခါလဲခေါင်းဆောင်ပြီးတော့ရောမမျိုးအရှိဘက်ချမ်းနေပြီဝင်လာတယ်ရောမအင်ပါယာကြီးအရှိဘက်ချမ်းနေပြီးတော့ဟန်းစီဝင်လာတယ်တကယ်တော့အက်ဒီလာခေါင်းဆောင်တဲ့ဟန်းစီဟာတဲ့ဥရောပဒေသတွေမဟုတ်ဘူးတဲ့ကျွန်တော်တို့ဗမာပြည်ရဲ့မြောက်တဲ့မှာရှိနေမွန်ဂိုလီးယားတိုင်းပြည်ကပုဂ္ဂိုလ်တွေဖြစ်တယ်ရှင်နေမြင့်နေတယ်ပေါ့ဗျာတခါတည်းစစ်ကြည်လာလိုက်တာတဲ့သူတို့ဖြတ်လိုက်တဲ့နေရာအရှိကြီးပါပဲအဲ့ဒါရုရှားတိုင်းပြည်အခုကျွန်တော်တို့ရုရှားတိုင်းပြည်ခေါ်တဲ့နေရာတွေ့သမျှဟန်းစီကတွေ့သမျှလူတွေကိုအကုန်လုံးတုတ်တင်ပယ်ရှင်းပြီးတော့တခါတည်းခြေတက်လာလိုက်တာတဲ့နောက်ဆုံးကြတော့ရောမအင်ပါယာကြီးရောက်လာတယ်ရောမအင်ပါယာရောက်လာတယ်ရောမအင်ပါယာရောက်တဲ့ခါမှာဆိုလို့ချင်းကျွန်တော်တို့တချို့တော့ဒိုင်နူဘီလို့ခေါ်တယ်တချို့တော့ဒိုင်နုလို့ခေါ်တယ်အဲ့ဒီမြစ်တစ်ဆောက်တခါတည်းသူတို့တခါတည်းဆင်းလာတယ်တွေးသမျှအကုန်လုံးတိုက်ခိုက်တပ်ပြမိရှုသူ့စัจကျင်တဲ့လူတွေအကုန်လုံးတခါတည်းပြားဖို့ပဲဒိုင်နုမြစ်တစ်ဆောက်အဲ့ဒီတက်ခဲ့မှုဟာဒိုင်နုမြစ်ရဲ့ဆုံးလာတဲ့ခါကျတော့တခါတည်းအနှုတ်ရွင်းကိုတခါတည်းကွေ့ပြန်တယ်ကွေ့ပြီးတော့ရိုင်းမြစ်တိုင်းသူတို့ခြေတက်တယ်ရိုင်းမြစ်တိုင်းခြေတက်ပြီးတော့တဲ့မန်ဆိုတဲ့မြစ်ရောက်တဲ့အခါကျတော့တဲ့ရိုးမဆက်သားတွေတွေ့လာပါပြီနော်မွန်ဂိုလီးယားခြေတက်လာတဲ့ဟန်စီနဲ့
ဒီရောမတွေကဆိုလို့ချင်းရိုင်းမြစ်ရောက်တဲ့အခါမှာတွေ့ပြီတိုက်ကြတာအကြီးကျယ်ပဲသမိုင်းမှာပေါ်ပြထားအလောင်း3 သိန်းလောက်အဲ့ဒီရိုင်းမြစ်တွေးတခါတည်းရိုင်းမြစ်ကြီးရဆိုလို့ချင်းတွေးချင်းချင်းနေတယ်အလောင်း3 သိန်းလောက်လားလူဒီအလောင်း3 သိန်းလောက်ရှိတယ်ဘယ်တော့တိုက်ပွဲပြင်းထန်တယ်လဲဆိုသို့တော်လည်းပဲဟန်းစီနိုင်နေရိုင်းတခါတည်းမြစ်ကိုတခါတည်းသူတို့တိုက်ပွဲမှာအောင်ပွဲဆိုပြီးတော့ဆက်လက်ပြီးတော့ချစ်တတ်တယ်တဲ့တောင်ယုံယုံဆိုတောင်ဆိုတော့အထက်ကအောက်ကိုတောင်ယုံယုံချစ်တက်လာတဲ့ကမှာရုံးဆိုတဲ့မြေရောက်တယ်ရုံးဆိုတဲ့မြေရောက်တဲ့ခါကျတော့အဲ့ဒီမှာရှိနေတဲ့ရောမခန္ဓာတဲ့တခါတိုက်တယ်လေသူတို့လာတာဝေးပဲနော်ဝေးပဲတိုက်တယ်ရုံးမှလည်းသူတို့အောင်ပွဲစင်တယ်အဲ့ဒီမှာလည်း F တောင်တန်းကိုကြောပြီးတော့တဲ့ရောမမျိုးကိုသူတို့ဝင်တော့မယ်အဲ့ဒီအချိန်မှာမှရောမအင်ပါယာကြီးဧကရစ်ပြည်ကြီးကနေပြီးတော့တခါလေလက်ဆောင်တွေဘန္နာတွေနဲ့တဲ့နော်အဲ့ဒီရုံးမြစ်အကျော်လေးမှာဟန်စ်ကောင်းဆောင်အဲ့ဒီလာကိုသွားပြီးလက်ဆောင်ဘန္နာများပေးပြီးတော့ရောမကိုတော့မသိမ်းဖို့ရတယ်သူတို့တောင်းပါနဲ့ရောက်ရှိပြီးတဲ့ဒီနေရာတွေကိုတော့သိမ်းပါရောမကိုတော့မသိမ်းပါနဲ့လို့သူတို့လက်ဆောင်ဘန္နာတွေပေးပြီးတော့သူတို့တောင်းပါနဲ့အဲ့ဒီမှာလေနော်အဲ့ဒီပုဂ္ဂိုလ်ဆိုလို့ရှိရင်သူတို့ရောက်ထားတဲ့နေရာတွေကနေတော့ဒိုင်နုဆိုတဲ့ဒိုင်နူဘီလို့လည်းခေါ်တယ်ဒိုင်နုဆိုတဲ့မြစ်မှာတဲ့ဗုဒ္ဓဆိုတဲ့မြို့လေးတခုတည်ထောင်လိုက်တယ်အဲ့ဒီဗုဒ္ဓဆိုတဲ့မြို့လေးရာတဲ့အခုချိန်မှာတော့ဘူဒါပတ်ဆိုတဲ့ဟန်ဂေရီယန်တိုင်းပြည်ရဲ့မြို့တော်ဖြစ်နေပါတယ်ဟန်ဂေရီလူမျိုးတွေရာတဲ့ဥရောပဒေသစစ်စစ်မဟုတ်ဘူးတဲ့မွန်ဂိုလီးယားနဲ့ဥရောပနဲ့ကာကြားတွေဖြစ်ပါတယ်AD 450နဲ့3မှာတော့အဲ့ဒီဟန်စ်ကောင်းဆောင်အတီလာတည်ဆုံးသွားပါတယ်တည်ဆုံးတဲ့အခါမှာထူးထူးခြားခြားအတူဝါချတယ်ဘူဒါပတ်မြို့တည်ထောင်ထားတဲ့ဒီဒိုင်နုမြစ်ကြီးကိုတဲ့ရေလွှဲလိုက်တယ်မြစ်ကြီးကိုရေလွှဲလိုက်တယ်လွှဲပြီးတော့မှတဲ့မြစ်ကျမ်းပြင်မှာအဲ့ဒီသူတို့ရဲ့ကောင်းဆောင်ကိုသူတို့တကြိုတယ်ပြီးတော့မှသူတို့မြစ်ကိုပြန်လဲစီးစည်းတဲ့အခါမှာယခုတိုင်အောင်ပဲတဲ့နော်အဲ့ဒီလာရဲ့အုတ်ကူဟာဒိုင်နုမြစ်ရဲ့ကျမ်းပြင်မှာယခုကျင်တော့ရှိအောင်ပါပဲသူတက်ခဲ့တုတ်တင်လိုက်တဲ့အတွက်ကြောင့်တဲ့ရောမအင်ပါကြီးအဲ့တုန်းကတော့ကြာမသွားဘူးတဲ့သို့တော်လည်းပဲတော်တော်အထိနာတယ်တဲ့တော်တော်ဘလောက်တော့မပဲအထိနာတယ်ဆိုတော့နောက်ပိုင်းမှာဝင်လာတဲ့ဒီဘင်ဒယ်လူမျိုးတွေကျန်စတဲ့ခေါင်းဆောင်တဲ့ဘန်တယ်လူမျိုးတွေကိုသူတို့မတွန်းလှန်နိုင်တော့တဲ့အခြေအနေတိအောင်ဖြစ်သွားပါတယ်အဲ့တော့ဒီပုဂ္ဂိုလ်ဟာရောမလူမျိုးတွေအတွက်တကယ်ခါးသီးတဲ့ကျယ်ပဲဒါကြောင့်မလို့သမပညာရှင်ကပြောလဲဆိုအဲ့ကျယ်ကြီးရတဲ့အဒီလည်းဖြစ်နိုင်ပါတယ်ဆရာကြီးစာ Edward S. PC ရတာပြောလဲဆိုသူ့ရဲ့စာအုပ် Decisive Battles of the War ဆိုတဲ့စာအုပ် chapter 6စာမျက်နှာ160နဲ့မှာဒီပဲလို့ပြောလဲဆိုတော့အတီလာဆိုသည့်နာမည်အနဲ့မှာတဲ့ဖျားဤကြာဖို့အတိတ်ပဲရပါတယ်တဲ့ရိုးမကိုရက်ရန်ဖျားကသူ့အားညွှန်ကြားသည်ဟုလဲအတီလာကိုယ်တိုင်ကဖွင့်ဆိုခဲ့တယ်တဲ့ထိုခန်းမြတ်ဤရေးဆဲမှုနဲ့ရွေးရှားလှုပ်ရှားမှုများအတွဲတဲ့ဂျာမန်လူမျိုးများနဲ့တကွစကန်ဒီနေဗီးယားမှာရှိနေတဲ့လူတွေကချီးမွမ်းခဲ့ကြတယ်တဲ့ဟန်းစစ်သားများကပင်အတီလာသည်တဲ့၎င်းတို့ဤဖျားများဤအချစ်တော်ဟုယုံကြည်တဲ့အတွက်ကြောင့်အဲ့ဒီလိုက်ဥဆောင်မှုသူတို့လက်ခံခဲ့တယ်။ရောမများကိုယ်တိုင်ကလည်းမိမိတို့အပေါ်အမျက်သွန်းလောင်းရာဘုရားသခင်ကခံထားသောသူအဖြစ်အဲ့ဒီလာကိုရှုမြင်ခဲ့ကြတယ်ဆိုပြီးတော့ Decisive Battles of the War ဆိုတဲ့စာအုပ်ထဲမှာဆရာကြီးစာအက်ဒဝါကလည်းဖော်ပြထားကြတွေ့ရှိရပါတယ်။နော်ဆိုတော့ကျေကားကြီးဟာကောင်းငင်ကကြာလာတယ်။ရေပေါ်မှာကြာတယ်။ရေသုံးသူကခါတယ်တည်တယ်ဆိုတာတခြားမဟုတ်ဘူးနှစ်မျိုးပေါ့ရှုတော့နှစ်မျိုးပေါ့တစ်မျိုးကတော့ Pelagius ရဲ့သွန်သင်ချက်တွေကြောင့်ဝိညာဉ်တွေဝိညာဉ်လူသုံးချို့တချို့လူအ ਨੇ စုရဲ့ဝိညာဉ်တွေတည်သွားတာကိုလည်းပုံဆောင်သလိုတစ်ဖက်ကလည်း Hans ကောင်းဆောင်အတီလာရဲ့နော်အတီလာရဲ့တိုက်ခိုက်ထိုးပေါက်မှုများကြောင့်ရောမအင်ပါယာမှာရှိနေတဲ့လူသားတွေတော်တော်များများပြည့်စည်တာကိုလည်းပုံဆောင်တယ်လို့တချို့ကလည်းပြောကြပါဒီနေရာမှာကျွန်တော်တို့ဒီမှာအဲ့ဒီကျေကြီးကြတဲ့
မြစ်သုံးစုတစုနဲ့ဆန်းရွေတင်ကိုရောက်တယ်ဆိုတဲ့နေရာမှာတဲ့ရိုးမအင်ပါယာရဲ့ကုန်းတွေအတိကလမ်းကြောင်းဟာဆိုလို့ရှိရင်မြေထဲပင်လယ်ဖြစ်မြေထဲပင်လယ်အင်္ဂလိပ်လို Mediterranean လို့ခေါ်တယ် Mediterranean ဆိုတဲ့မြေထဲပင်လယ်ကိုတဲ့ရိုးမသားတွေကငါတို့ပိုင်တဲ့ပင်လယ်လို့တော့သူတို့ဖော်ပြတယ်တဲ့သူတို့သမိုင်းနေမှာနော်အဲ့ဒီပင်လယ်ထဲမှာရှိနေတဲ့ပုံကိုယ်တွေကသူတို့တိုင်းပြည်နော်သူတို့တိုင်းပြည်ကိုတဲ့မြစ်ကြီး၃ခုကနေပြီးနယ်နိမိတ်ကားထားတယ်တဲ့ပထမမြစ်ကတော့ဒိုင်နုမြစ်ဒုတိယမြစ်ကရိုင်းမြစ်တတိယမြစ်ကဥဖရတ်မြစ်ယူဖရိတ်စ်လို့ခေါ်တယ်ဥဖရတ်မြစ်အဲ့ဒီမြစ်ကြီး၃ခုကသူတို့ယောမကိုကားထားတယ်တဲ့ခုဟန်းစီရတဲ့ဒီမြစ်၃စုတစ်စုကိုခါးတည်တယ်ဆိုတဲ့နေရာမှာဒိုင်နုမြစ်ကိုသူတို့လုံးလုံးအပိုင်သိမ့်နိုင်တဲ့အတွက်ကြောင့်လဲဒီနည်းအားဖြင့်သူတို့မြစ်သုံးစုတစ်စုကိုပိုင်နေဆိုတဲ့အတိတ်ပဲကိုဖော်ဆောင်ရရောက်ပါတယ်ဆိုပြီးတော့နော်ဒီနည်းအားဖြင့်ဟန်းလူမျိုးတွေကဒိုင်နုမြစ်ကိုအပိုင်ပဲ။ဒါနဲ့မြစ်သုံးမြစ်ကိုတော့သူတို့တကယ်တမ်းအုပ်စုမှုမပြုနိုင်ဘူးလေဒိုင်နုမြစ်မှာရှိနေတဲ့မြို့ရွာတွေအားလုံးကိုတိုက်ခတ်သိမ်းပိုက်ပြီးတော့အကုန်လုံးဖျက်ဆီးပြီးတော့သူတို့ခါးသီးမှုကိုပေးနိုင်ခဲ့တယ်။ဒါကြောင့်မလို့တမန်ကျမ်းစာရဲ့မြစ်သုံးစုမှာအခါရရောက်ပြီးလူတွေတည်တယ်ဆိုတဲ့အရာဒီမှာပြည့်စုံတယ်လို့သမက်ပညာရှင်တွေပြောကြပါတယ်နော်နောက်ဆုံးဒီကျေကြီးနာမည်ဒေါနာလို့အမည်ရတယ်လို့ဆိုတဲ့အခါမှာဒေါနာဆိုတာခါတိမှုပါပဲနော်ခါတိမှုပဲကျွန်တော်တို့ခါတိတာတော့ဗျာခင်ဗျားတို့ခုနပြောလို့ကျွန်တော်ဖျားတဲ့ကတဲ့ညင်းနေရနေပြီးတော့ဖွဲ့ထုတ်သွားပြီးတော့ကျွန်တော်တို့ထာဝရသေခြင်းနဲ့ပို့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါတဲ့ခါတိတာဝိညာဉ်ရပဲရှိမလဲနော်ပလက်ဂျစ်အဲ့ဒါပြီးခဲ့တယ်နောက်တစ်ခုခါတိမှုကကျွန်တော်ရဲ့မိဘဆွေမျိုးတွေညီကောင်မတွေအကုန်လုံးလူတယောက်ကတတ်သွားတယ်ဆိုကျွန်တော်ဒီဝေဒနာဘယ်လောက်ခါတိမလဲအဲ့ဒါကိုအက်တီလာပေးခဲ့တယ်ဒါကြောင့်မလို့အက်တီလာတော့မဟုတ်ပလက်ဂျစ်ကဒေါနာဆိုတဲ့ခြေကဖြစ်နိုင်တယ်ဖြစ်မှာပဲလို့အားလုံးကယုံကြည်ကြတယ်ဒီနေရာမှာအက်တီလာကိုပို့ပြီးတော့အသာပေးတယ်အက်တီလာပို့ပြီးတော့ဖြစ်နိုင်တယ်ဘာကြောင့်လဲဆိုတော့မိကွက်ကဲတော့ထွန်းတော်သောခြေကြီးဟာအက်တီလာဖြစ်နိုင်တယ်ဆိုတဲ့နေရာမှာတဲ့အက်တီလာဆိုတဲ့ပုဂ္ဂိုလ်ဟာတဲ့AD 434မှာပေါ်လာတယ်ကမ္ဘာသမိုင်းမှာဒါပေမဲ့ AD 453မှာလုံလုံပြောက်ကွယ်သွားတယ်မိကွက်ဆိုတာပါလေမိကွက်ဆိုတာဒီလိုမိကြောင့်ဒီလိုအကြာကြီးလေးလို့မရဘူးမိကွက်တစ်ခွက်ကဘယ်လောက်ပဲလင်းနိုင်မလဲကျွန်တော်တို့ငယ်တော့ဟာလားမိကွက်ကလေးတွေမှာဂျီနန်ဒီထက်တယ်မိကွက်ထွန်းတယ်မိကွက်ထဲမှာဂျီနန်ဒီဘယ်လောက်တော့ဆန့်နိုင်မလဲနည်းနည်းလေးပဲဆန့်နိုင်မယ်မိကွက်ကအချိန်ကြာကြီးမထွန်းနိုင်တယ်လို့ပဲတဲ့ဒီအက်တီလာဆိုတဲ့ဒီဟန်စ်ကောင်းဆောင်ကလည်း AD 434ကနေပြီးတော့453 19နှစ်ပဲကမ္ဘာသမိုင်းမှာပါပြီးလုံးလုံးပြောက်ကွယ်သွားတဲ့အတွက်ကြောင့်ဆရာကြီး HG Wells ဆိုတဲ့သမိုင်းပညာရှင်ဘာပြောလဲဆိုတော့ဟန်စ်လူမျိုးကောင်းဆောင်အက်တီလာဒီတဲ့ဥရောပတို့ထိအောင်ထင်ရှားကြိုးစောလာပြီးတော့ရုတ်တရက်ချက်ချင်းရာဇဝင်မှာပြောက်ကွယ်သွားခဲ့တယ်ဒါကြောင့်မလို့မိကွက်ကဲ့သို့တောက်ပါတဲ့ကြယ်ကြီးဒီဟုသောကျဲကားကြီးအက်ဒီလာဖြစ်နိုင်တယ်လို့သူကလည်းတစ်ဖက်ကထောက်ခံထားတာကိုကျွန်တော်တွေ့ရှိရပါတယ်။ဒါကြောင့်ညီကောင်မတို့ဒါလေးတွေကိုကျွန်တော်တို့လေ့လာတဲ့ခါကျတော့ဘာကျွန်တော်တို့ထဲမှာခွန်အားရလဲဆိုတော့အက်ဒီလာဖြစ်စည်းလို့ရောမကတော့ပြီးသွားပြီထားလိုက်တော့သို့တော်လည်းပန်လဲကြီးဖြစ်စည်းခဲ့တဲ့ဝိညာဉ်ရတော့အခုထိကျွန်တော်တို့ခါတုံးပဲဗျာနော်တချို့မှဆိုလို့ရှိရင်ဟုတ်လားအာရန်ရဲ့အပြစ်အာရန်နဲ့ပဲဆိုင်တယ်ခရစ်တော်ဘုဒ္ဓပြောလို့မယ်ခရစ်တော်ရှင်မြတ်ထမ်းပြောတာမင်းနဲ့ပါဆိုင်လို့လေခရစ်တော်အသေးခံကမင်းနဲ့ပါဆိုင်လို့လေဆိုတဲ့စကားတွေကျွန်တော်တို့ကုတိအဲ့ဒီဖေကားကြီးကကျွန်တော်တို့ယခုချိန်တည်းမှာကျွန်တော်တို့တော့ရတော့မယ်တချို့ပုဂ္ဂိုလ်တွေကဆိုလို့ရှိရင်ခရစ်တော်ရဲ့အသေးခံခြင်းဟာကျွန်တော်တို့နဲ့မပတ်သက်ဘူးတောင်အဲ့လိုထင်နေတယ်ဒါဘယ်ဆလဲဆိုပလက်ဂျီယပ်ကစဆိုတော့အဲ့ဒီလိုခါတီးတဲ့ဒီနေ့ရှုပ်ထွေးမှုတွေနဲ့ဒီတုံသင်ချက်တွေနဲ့ရှုပ်ထွေးနေတဲ့ဘာဘူးလို့အတင်းတော်ကြီးဟာတဲ့ဒီမှာရတိညာခန်းကြီးဆက်လေးအငယ်ရှင်းမှာပြိုလဲပြီတနည်းပြိုလဲပြီမတရားသောမေထုံကြီးအစိတ်တော်ဒီဟုသောစပြည့်ကြီးကိုလူမျိုးအပေါင်းတို့ကတိုက်လေပြီးတော့ဘာဘူးလို့မျိုးကြီးပြိုလဲပြီဘာဘူးလို့ဆိုတာရှုပ်ထွေးမှုကိုပုံဆောင်တယ်ဘာဒီရှုပ်ထွေးတယ်မှန်တဲ့တရားနဲ့မှားတဲ့တရားနဲ့ရောရှက်ပြီးတော့တခါတည်းလူတွေကိုတခါတည်းအုံနောက်တခါတည်းရှုပ်ထွေးအောင်ပြုလုပ်ပြီးတော့စာတမန်တဲ့ဘက်ကိုရောက်အောင်တုံတင်တဲ့တုံတင်ချက်တွေဖြစ်တယ်အဲ့ဒီအဖွဲ့အစည်းကဘာဘူးလို့ဖြစ်အဲ့ဒီဘာဘူးလို့ပြောတဲ့အခါမှာကျွန်တော်အပြည့်တစ်ခုကိုကျွန်တော်မပြောချင်ဘူးဖယားသခင်ရဲ့နှုတ်ကပတ်တော်ရဲ့နဲ့မှားရင်းတဲ့တုံတင်ချက်တွေရောပြီးတော့တုံနေပြီးတော့လူတွေကိုဒုက္ခကြောင့်လုပ်ပေးတဲ့အဖွဲ့အစည်းအကုန်လုံးကဘာဘူးလို့မလဲ
ဘာဘူးလုံးမဲကျွန်တော်ကတော့ဘယ်အသင်းမှမပြောချင်ဘူးတို့လည်းကျွန်တော်တို့အတင်းကမာနာအတင်းအနေနဲ့လည်းအဲ့လိုလုံးမိရင်ကျွန်တော်လည်းဘာဘူးလုံးမဲဖယားတကယ်ရနှုတ်ကပတ်တော်စစ်ကလေးကိုပဲသွန်သင်ပြီးတော့ဖယားတကယ်တောင်ကိုပို့ဆောင်တဲ့အသင်းတော်ဖြစ်ရခုဘယ်လက်ကြီးဥဆောင်တဲ့အသင်းကတော့ဘယ်လက်ကြီးသွန်သင်တဲ့သွန်သင်ချက်တွေကတော့မှန်တာတွေလည်းပါတယ်မှားတာတွေလည်းပါနေတဲ့အတွက်ကြောင့်ဘာဘူးလုံးဖြစ်တယ်အဲ့ဒီဘာဘူးလုံးကပြိုလဲမှာပဲပြိုလဲနေပြီဒီနေ့ဖယားသခင်ကလည်း Scotch နော်အဲ့ဒီလာလိုပုံကိုယ်တွေလှုပ်ပြီးတော့ကျင်းနေရိုက်နေပြီဒါကြောင့်မလို့ကျွန်တော်တို့ဖယားသခင်ဘာပြောလဲဆိုတော့ဗျာဒိကျန်ခန်းကြီးဆက်ချက်ငလေးမှာငါ့ဤလူမျိုးတို့တဲ့သူဤအပြစ်ကိုဆက်ဆံခြင်းနဲ့၎င်းသူဤဘေးများကိုခံခြင်းနဲ့၎င်းကင်းလို့အလုံးငါသူ့အထက်ကထွက်ဘာဘူးလုံးနဲ့ထွက်ခဲ့အတင်းဆွဲမရှိဘူးနော်အတင်းဆွဲမရှိနဲ့မှန်ကန်တဲ့အဖွဲအစည်းနှုတ်ကပတ်တော်ပေါ်မှာအခြေခံတဲ့အဖွဲအစည်းကိုကျွန်တော်တို့အားပြုရကျွန်တော်တို့ကိုပို့ဆောင်နေတာနှုတ်ကပတ်တော်ပဲဖြစ်တယ်ဒါကြောင့်မလို့ရှုပ်ထွေးတဲ့တုံ့ချက်တွေတုံ့သိနေတဲ့အရာတွေထွက်ခဲ့ပါယေရမိခန်းကြီး51အငယ်45မှာငါဤလူတို့တဲ့ဘာဘူးလိုမျိုးတွေကထွက်ကြတော့သာဝရဖျားဤပြင်းစွာသောအမျက်တော်မှာအပြီးကိုယ်အသက်ကိုကယ်နှုတ်ကြလောဘာဘူးလိုနဲ့ထွက်မှကယ်တင်ရမယ်တဲ့အဓိပ္ပာယ်ကဒါကြောင့်မလို့ထွက်ကြပါဆိုတဲ့သတင်းစကားလေးကိုတတိယတဘိုးခရာနဲ့ကျွန်တော်တို့တုံသိနေပါတယ်ဒါကြောင့်မလို့မှန်ကန်တဲ့ရွေးချယ်မှုရွေးချယ်ပြီးတော့မှန်ကန်တဲ့တရားတော်တိုင်းတရားလာတိုင်းလျှောက်ပြီးတော့အဆုံးမှာနော်ကယ်တင်ခြင်းတွေ့နေတော့ကယ်တင်ခြင်းတရဖူတွေ့နေတဲ့လူတွေဖြစ်ပါသေးအဆုံးမှာကျွန်တော်တို့မျိုးလင့်နေတဲ့ခရစ်တော်ဖျက်နဲ့ကျွန်တော်တို့မျက်နှာချင်းတိုင်းတွေ့နေတဲ့လူသားတွေဖြစ်အောင်မှန်ကန်တဲ့ရွေးချယ်မှုနော်မှန်ကန်တဲ့တရားလမ်းကိုကျွန်တော်တို့လျှောက်ကြပါစို့လို့ရှောင်းနေအောင်လဲဘုရားသခင်ကိုကျွန်တော်တို့အားကိုးပြီးတော့နေတဲ့နဲ့မြတ်ကိုရရှင်ကိုအဖို့ပြုကြပါစို့လို့ကျွန်တော်ပြောကြရတဲ့ညီကုန်းချုပ်ပါတယ်အားလုံးပေါ်မှာဘုရားသခင်ပြောပါတော့ကောင်းကြီးမှန်လားများတွန်းလောင်းကြရောက်ပါစေ